know, salmon. Ignia Sakuya de la Natana Chap. Nya Vaimona, Nya Shinai Chema. You know the Yogi Ha. They are top. We are with I look jam at pretty body. Super middle da. They are time kind of. And a Java Yogi honey. They are time and do the cha. Yogi delay. They are like below. Time no ya. Within a life and beat out. And about it, the life go G Nijare Yogi in it. Shoot out the cook, the town to Nia, maybe the sacred Yin goddess way. I was in no Nyaji at you Chete volley. Doga breedy worry, Pula moody Nyani. Even Kitema Zenodiat Buri, Doka Kate Along Chonyi Nine Yes, I so Mario Million Jama solo Uzinua shoot on the coop Nene I hit Facebook go G Chema, Nianware so now. Say Asia Moody, Yava de Sure, say Galina Wally. Who's no, John only look beat up. No? Hello, Zeno. They are Amato Kema. They are Banshin, Pito Mudo, Meso of Yasin are. The mother that don't use you, Shiko Ucha. Rojavanzo. Namo Tata Bhagavato Arahato Dhamma Dhammo Tata Namo Tata Bhagavato Arahato Dhamma Dhammo Tata Namo Tata Bhagavato Arahato Dhamma Dhammo Tata Bhagava Goshen Arahan Goshen Dhamma Dhammoda Goshen Pito Mudo Yeswa Pia Shin A Shikuba I Shin Pia Along Tatawa Hiyan Kwa Chanda Jazida Ma Igoma Shinera Yonsha Wejibadaga Adi Mocha Taneja Deya Mabadaga Kanda Ngadan Payatan Anna Luran Ba Ipia Dadu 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 Rosinore Idia Bodio Yes in Java Yogi Honey Pided Dinoa Ione say, City take Kananga will let TV that pit. Do the bottle sound I will let you Taja Vita pit. Elodinia Maduri, how she am so in law. Ramazon in it. Uzian Yeta, yes, and then I'm Yeta Bodalio. I only pew with a though. They are time being. Dori Kala Tomao Saint Jarabo
ဣရိယာပုတ်တွေကိုတေချာပြင်ဆင်ပါပထမဆုံးအနေနဲ့ဣရိယာပုတ်တွေကိုကိုယ်ပဲနေရာမှာအဆင်မပြေတာများရှိတယ်လေဒီချာချာဆန်းစစ်ဖို့လိုပါတယ်ကိုထိုင်နေတဲ့အခင်းတွေအခုံးပေါ်တင်ထားတဲ့တပတ်တွေအဆင်မပြေတဲ့နေရာတွေရှိသလားစစ်ပါလူတွေခဏလေးပဲဆိုပြီးတော့ဖြစ်တယ်လို့မထိုင်ပါနဲ့လက်ရှိဖြစ်တယ်လို့လှုပ်ခြင်းဟာကိုလူမှုနယ်ပယ်မှာပြောမှုဆိုမှုတွေမှာလည်းဖြစ်တယ်လို့ပြောတတ်နေတတ်တဲ့နေရာတွေနဲ့ဆက်ဆက်နေတာဖြစ်တဲ့အတွက်ဘယ်ချီနေမျိုးမှလူတွေဟာကြားပါတယ်ပို့စားတယ်ဆိုတဲ့အနေအထားမျိုးတွေစိတ်မျိုးလေးတွေကိုမထားဘဲနဲ့ကိုလုပ်တဲ့အလုပ်တစ်ခုတိုင်းကိုဒီချာချာလေးလေးနဲ့လုပ်ကြဖို့အမှန်တန်အရေးကြီးတယ်ဆိုတော့ယောဂီတွေသိရမယ်ဒီလောက်ကတော့ရပါတယ်ဘာမှမဟုတ်ပါဘူးဆိုတဲ့အဲ့ဒီစိတ်တွေဖယ်ရှားဒီလိုပေါ်စားတဲ့စိတ်တွေကိုဖယ်ရှားမှသာလေတို့တွေကဘယ်ရာမဆိုမမေ့မလျော့မပေါ်မဆဆိုတဲ့ဘက်တွေဖြည်းဖြည်းချင်းတို့တွေကအားကောင်းလာကြအဲ့တော့အသေးစိတ်ကအစအလေးနဲ့ထားဖို့ကိုယ့်ရဲ့လက်ရှိပထမဆုံးအနေနဲ့ဣရိယာပုတ်တွေထိုင်နေတဲ့ပုံမှာအစဉ်ပြေမှုရှိမရှိသိချာစစ်ပါလူတွေအခုလိုတရားအားထုတ်တယ်ဟာလူတယောက်တစ်စုံတစ်ယောက်ကနေမြင်တွေ့ကြဆိုရင်တော့လူရဲ့စိတ်ကလေးဟာတကယ်ငြိမ်းချမ်းတဲ့အလုပ်တွေတကယ်အေးချမ်းတဲ့အလုပ်တွေဟာလူတွေရဲ့နီးနားမှာပဲရှိတယ်လူတွေလည်းဒါကိုလုပ်ရမယ်ဆိုတဲ့စိတ်ကလေးတစ်ခုဖြစ်သွားရင်ကိုအတွက်ကိုလုံနေတဲ့စိတ်ငြိမ်းချမ်းမှုတရားအားထုတ်မှုဟာသူတစ်ပါးအတွက်ပါပေးပြီးသားဖြစ်သွားပါတယ်အဲ့တော့သူတစ်ပါးကိုပေးခြင်းတယ်သူတစ်ပါးကိုမျှဝေခြင်းတယ်ဆိုရင်ကိုယ့်ကိုအရင်ဆုံးသိအောင်နားလည်အောင်သိတဲ့အတိုင်းနားလည်တဲ့အတိုင်းနေထိုင်နိုင်အောင်ကိုယ်စိတ်ကိုငြိမ်းချမ်းအောင်အရင်ဆုံးလုံနိုင်မှသာလေစိတ်ငြိမ်းချမ်းမှုဆိုတာဒုက္ခတွေချုပ်ငြိမ်းနေဆိုတာဘယ်လိုလဲလို့ပြန်ပြီးတော့တို့တွေကဂဂနနမျှဝေလို့ရမှာအဲ့ဒီအတီတရားတွေကိုမျှဝေဖို့အတွက်မြတ်စွာဘုရားရဲ့အဆုံးအမတွေကတကယ်ကိုချမ်းသာစစ်ကိုပေးနိုင်တယ်ဆိုတာကိုသိရှိကြဖို့အတွက်အခုတရားထိုင်ခြင်းဟာအရင်ဆုံးသူတို့ကိုယောဂီတွေပေါ့နော်တခြားသောပုဂ္ဂိုလ်တွေကိုအတီလေးတစ်ခုတို့တွေကပေးလိုက်တဲ့သဘောပဲအဲ့ဒီဘောမှာတစ်ဆင့်သူတို့ရဲ့စိတ်တွေကတကယ်ငြိမ်းချမ်းခြင်းလာတယ်တကယ်အေးချမ်းခြင်းလာတယ်ရုပ်ဝတ္ထုတွေဘယ်လောက်ပဲတိုးတက်အဲ့ဒါတွေဟာအဆုံးသတ်မှာတို့ကိုချမ်းသာစိတ်ကိုမပေးနိုင်ဘူးတကယ်ချမ်းသာစိတ်ကိုပေးနိုင်တာဟာမြတ်စွာဘုရားဆုံးမတော်မူခဲ့တဲ့အဆုံးအမတွေဒါတွေကိုတို့နိုင်ငံမြန်မာနိုင်ငံကစပြီးတော့ဒီကမ္ဘာလုံး30ပုံလုံးပြန့်နှံ့အောင်ကိုစီကိုရဲ့စိတ်ငြိမ်းချမ်းအောင်လုပ်ရင်းနဲ့လူတစ်ပါးအတွက်တွေကိုပါတို့တွေကဖြည့်ဆည်းပြီးသားဖြစ်သွားတယ်ဆိုတော့ယောဂီတွေအနေနဲ့
နားလည်မယ်ဆိုရင်ကိုယ်တိုင်စူးစမ်းအားထုတ်ဖို့ကိုပို့ပြီးတော့လုပ်လာကြမှာပေါ့လေအဲ့တော့ယောဂီဟောင်းနေဖြစ်တဲ့အတွက်သင်ထားပြီးတဲ့အတိုင်းပဲရှုမှတ်သွားလို့ရပါတယ်။ရှိသောအနန္တစัจ java လာအနန္တတတ္တဝါတို့သည်ဘေးရန်ခတ်သိမ်းငြိမ်းကြပါစေ။ဒေါသခတ်သိမ်းငြိမ်းကြပါစေ။ဆင်းရဲခတ်သိမ်းငြိမ်းကြပါစေ။နှလုံးစိတ်ဝမ်းအေးချမ်းကြပါစေ။အနောက်ရ၌ရှိသောအနန္တစัจ java လာအနန္တတတ္တဝါတို့သည်ဘေးရန်ခတ်သိမ်းငြိမ်းကြပါစေ။ဒေါသခတ်သိမ်းငြိမ်းကြပါစေ။ဆင်းရဲခတ်သိမ်းငြိမ်းကြပါစေ။နှလုံးစိတ်ဝမ်းအေးချမ်းကြပါစေ။မြောက်ရ၌ရှိသောအနန္တစัจ java လာအနန္တတတ္တဝါတို့သည်ဘေးရန်ခတ်သိမ်းငြိမ်းကြပါစေ။ဒေါသခတ်သိမ်းငြိမ်းကြပါစေ။ဆင်းရဲခတ်သိမ်းငြိမ်းကြပါစေ။နှလုံးစိတ်ဝမ်းအေးချမ်းကြပါစေ။အနောက်မြောက်တောင်ရက်၌ရှိသောအနန္တစัจ java လာအနန္တတတ္တဝါတို့သည်ဘေးရန်ခတ်သိမ်းငြိမ်းကြပါစေ။ဒေါသခတ်သိမ်းငြိမ်းကြပါစေ။ဆင်းရဲခတ်သိမ်းငြိမ်းကြပါစေ။နှလုံးစိတ်ဝမ်းအေးချမ်းကြပါစေ။အရှိမြောက်တောင်ရက်၌ရှိသောအနန္တစัจ java လာအနန္တတတ္တဝါတို့သည်ဘေးရန်ခတ်သိမ်းငြိမ်းကြပါစေ။ဒေါသခတ်သိမ်းငြိမ်းကြပါစေ။ဆင်းရဲခတ်သိမ်းငြိမ်းကြပါစေ။နှလုံးစိတ်ဝမ်းအေးချမ်းကြပါစေ။အနောက်တောင်ရက်၌ရှိသောအနန္တစัจ java လာအနန္တတတ္တဝါတို့သည်ဘေးရန်ခတ်သိမ်းငြိမ်းကြပါစေ။ဒေါသခတ်သိမ်းငြိမ်းကြပါစေ။ဆင်းရဲခတ်သိမ်းငြိမ်းကြပါစေ။နှလုံးစိတ်ဝမ်းအေးချမ်းကြပါစေ။အောက်ရ၌ရှိသောအနန္တစัจ java လာပေဘုံသာအနန္တတတ္တဝါတို့သည်ဘေးရန်ခတ်သိမ်းငြိမ်းကြပါစေ။ဒေါသခတ်သိမ်းငြိမ်းကြပါစေ။ဆင်းရဲခတ်သိမ်းငြိမ်းကြပါစေ။နှလုံးစိတ်ဝမ်းအေးချမ်းကြပါစေ။အထက်ရ၌ရှိသောသဝင်းခြင်းအနန္တစัจ java လာအနန္တနတ္တမတို့သည်ဘေးရန်ခတ်သိမ်းငြိမ်းကြပါစေ။ဒေါသခတ်သိမ်းငြိမ်းကြပါစေ။ဆင်းရဲခတ်သိမ်းငြိမ်းကြပါစေ။နှလုံးစိတ်ဝမ်းအေးချမ်းကြပါစေ။ဒီလိုမှပြီ။နောက်တစ်ခုရလာတယ်မပြီးပြီဆိုဘယ်တော့ဆုံးမလဲဘယ်တော့အာရကြည့်နေမလဲလာရင်းမလို့နေတယ်တဘွားပြီးတဘွားမဆုံးနိုင်ဘူးလေသံဃာထဲမှာပြောကြတာဒီຢာတွေကိုဒုက္ခဖြစ်နေသူရမြင်ပြီးတော့ဒုက္ခဖြစ်ကြောင်းလို့ဘယ်ຢာတွေလဲလို့တို့ရရှာဖွေကြတယ်ပေါ့။ဒါပေမဲ့လည်းမြတ်စွာဘုရားတစုဖွင့်မှာသိကြရတယ်ဆိုတော့လွယ်နေတော့ဘုရားနာမှာပေါ့။ဘုရားမှာဒီသစ္စာတရားတွေရှိနေတန်ဖိုးထားရကောင်းတယ်မသိကြဘူးဒီအများကြီးပါဒါတွေကဒီနေ့ဒီချိန်မှာသိလာကြတဲ့အခါတို့တွေကသူတို့လောက်တော့မှတန်ဖိုးထားရကောင်းတယ်နားမလည်ကြဘူးဆို
ဘုရားရဲ့အဆုံးအမတွေနဲ့ဒီနေတာပြည့်နေပြီးခွင့်ရတာလည်းရှင်းကြံအားထုတ်ခွင့်တွေရနေတာပြည့်နေဒီကျိုးညွန်ပြုပြီးတော့ဒီလိုတဘောကပြီးဆုံးသွားကြပြီဆိုတန်ဖိုးရှိတဲ့လူဘဝကိုရပြီးတို့တွေကချိန်ဖြုံးတီးလိုက်တယ်လို့ပဲလူဘဝဖြုံးတီးလိုက်တယ်လို့ဖြစ်သွားကြတယ်အဲ့လိုမဖြစ်ရလေအောင်ယောဂီတွေကဘယ်လိုခက်ခဲမျိုးတွေပဲရှိနေပြီစေကြိုက်တဲ့အခက်ခဲတွေကြိုက်တယ်လို့ကြောဒီတစ္ဆာတရားတွေကိုသိရင်လူရင်းရောက်ပြီဒါမျိုးနားလည်းပဲကြည့်ယောဂီတွေအနေနဲ့ကိုယ်ဒီလှုပ်ဆောင်ရမှာကိုကြည်ဉာဏ်အားထုတ်ခွင့်ရနေတာဟိုနားမှာရှိနေတဲ့ယတနာတွေကိုဘလောက်ပဲတန်ဖိုးရှိပါလေပြောကိုယ်တိုင်ကမဖော်ထုတ်နိုင်ကြဘူးဆိုရင်ဘူးနဲ့အဝေးကြီးဖြစ်နေအောင်ပါပဲအားကြောင့်မလို့လူဖြစ်ကျိုးလဲနဲ့အောင်သာသနာနဲ့ကြုံတော့မှာအနည်းဆက်ဆုံးနေရာမှာရှိနေတော့မှာသစ္စာတရားတွေကိုဘယ်လိုအခြေအနေမျိုးပဲဖြစ်ဖြစ်ဘယ်လိုဒုက္ခတွေနဲ့ပဲကြုံရအောင်လုပ်မယ်ဆိုရယ်ဒါတရားမျိုးစိတ်မျိုးထားပြီးတော့လုပ်ကြဖို့လုပ်နိုင်ကြဖို့လုပ်နိုင်ကြပါစေလို့လည်းရင်းတို့အနေနဲ့မေတ္တာပေးပို့ရပါလိမ့်ဒီလိုမသိတဲ့တော့ဘယ်ဒီတရားမှာငြိမ်းချမ်းရှိဖို့မရနိုင်ဘူးတီလာလိုက်လောက်ကြလိုက်ဖြည်းဖြည်းနဲ့လွန်ငြိမ်းမှုတွေချမ်းသာမှုတွေကိုခံစားရလိုက်နဲ့ဒီတရားတွေဟာအဆင့်တစ်ဆင့်ပြန့်နှံ့သွားမယ်အဲ့လိုလက်ဆင့်ကမ်းဖို့တစ်ဆင့်တစ်ဆင့်အေးချမ်းကြဖို့အခုချင်းချင်းအားထုတ်နေတဲ့ယောဂီတွေကိုယ်တိုင်ဒီသစ္စာတရားတွေကိုလေးလေးနက်နက်လေးလေးချာချာသိနိုင်ကြမှာသာလေဉာဏ်ဉာဏ်ဆန်ဆန်နဲ့လူများတတဝါများတွေ့တန်းဝင်ကြမှာပေါ့လေလှုပ်ချင်ဘူးရင်းနေနောက်မှလှုပ်မယ်အသက်ကြီးမှလှုပ်မယ်ချိန်ရပါသေးတယ်ဆိုတဲ့စိတ်တွေဖယ်ထားပြီးတော့အခွင့်အရေးရာတော့မှတို့တွေရအောင်ကြိုးစားကြမယ်အဲ့လိုစိတ်မျိုးနဲ့လုပ်ကြဖို့လိုတယ်ဒီမှာယောဂီဟောင်းနေကြီးပဲဖြစ်တဲ့အတွက်ပြီးထားတဲ့ကမ္မထံတိုင်းပဲကိုယ့်အကူကျင့်ကြံအားထုတ်ပါ